ကြီးအောင်ဒီအယုတ်လေးကဘသူ့အတွက်လဲဟင် ငါတူလိုချင်လို့လားပတ်စံတစ်ကြက်ယူလာခဲ့ရင်ဘာကြီးပေးမယ် တကယ်လားပါကြီးနောက်မှမညာအောင်နော် မညာပါဘူးကွာ မုံတွေကစားကျင်စရာပဲဒါပေမဲ့ငါမစားဘူးအယုတ်လေးဝယ်ဖို့ပတ်စံစုရမယ်ဟဲ့ကောင်မောင်တို့ငါတို့လည်းပြေးတဲ့ကစားမယ်လေကွာမစော့တော့ပါဘူးကွာတယောက်တည်းပဲစော့တော့မယ်48 49 50ပြည့်ပြီကွာတွေ့ကြွေမိတာကိုတကယ်အမိုးမထားတပီတော့အယုတ်လေးရပါစေဖေ။ဘာကြီးအောင်ညာခဲ့မိပါရဲ့ဘာမှဖြစ်ဘူးငါအယုတ်လေးစီရောက်တော့မယ်ဒီအယုတ်ပုတ်လေးကတော်တော်မိုက်တာပဲငါကြိုက်တယ်ငါယူမယ်ငါယူမယ်